နေစံပြည်သက်တည်အားလုံးမင်္ဂလာပါရှင်မြန်မာကတော့မော်ဒန်နဲ့တရုတ်ဆောင်ဖြူပပသူဖြစ်ပါရှင်အခုဆယ်လီဆယ်ရန်အနေနဲ့တင်ဆက်ပြနေကြတဲ့ခန္ဓာဖြစ်တဲ့ဆယ်လီဆန်ရှယ်တင်ဆိုတဲ့ခန္ဓာအနေပြီးတော့မြန်မာရဲ့ပြည်သက်တည်ကိုမြန်မာရဲ့နေစီယူဆောင်သွားနေကြပစ္စည်းတွေကိုမြန်မာထုတ်ပြပါဖြစ်ပါရှင်ဟုတ်အားလုံးကြည့်ကြပါပါကဲဒီထဲမှာဆိုရင်ဘာတွေပါလဲဆိုတာမြန်မာထုတ်ပြမယ်နော်အဆိုင်လေးရဖြစ်ပါတယ်အဆိုင်ထဲမှာဆိုရင်ဖန်ကတ်တည်ရဲ့အဲPMB ကတည်းကပါရပေါ့နော်အဆန်နေရပေါ့အဲအဲ့ဒါမပြတော့ပါဘူးဟာပဆိုင်လေးဖြစ်ပါတယ်ပြီးတော့ဟာရေမွေးပါရေမွေးကညီမအမြဲရေမွေးစုဖို့အရင်မေ့ရပြင်သွားရင်လေအဲ့ဒါအဲ့ထဲကိုအမြဲဆောင်ထားဖြစ်ပါတယ်ဟုတ်ညနေရလဲမိန်းကလေးရမ်းဆန်တာမျိုးမကြိုက်ဘူးအဲ့ဒါကြောင့်ဒီလိုဒါလေးဆောင်ဖြစ်ပါတယ်ဟုတ်နောက်တစ်ခုက distinctly ဖြစ်ပါတယ် distinctly ကတော့ဟိုကျောင်းတက် communicate လုပ်တဲ့အခါမျိုးမှာဆိုရင် string လေးကိုအရင်ငုံလိုက်တယ်။ငုံပြီးရင်အဲစကားတွေပြောလို့အဆင်ပြေတယ်ပေါ့နော်။ဒီမှာတော့အဲဒီဟာလေးလက်ဆောင်ပြစ်တယ်။ဒါလေးကမရှိမဖြစ်ပါပဲ။အခုကညမှန်လေးပဲဖြစ်ပါတယ်။ညမှန်လေးကအဲညမှန်နေပူတဲ့ဓာတ်အရင်မခံတာနေပူရဲထွက်ပြီးဆိုမျိုးလုံးကအများကြီးကြုံတယ်။အဲ့လိုချိန်ဆိုညမှန်လေးကိုတက်ဖြစ်တယ်။တက်ပွင့်တဲ့အခါမျိုးလို့ဆိုရင်အဆင်ပြေတာပေါ့နော်နေပူရဲထွက်တဲ့အခါမျိုးဆိုရင်နေအောင်ကြီးကာကွယ်ထန်ပြီးပေါ့ဟုတ်အကြံညမှန်လေးလည်းဆောင်ပြစ်ပါတယ်နောက်တစ်ခုကအော် Apple လေးပါ Apple လေးကခါကျက် shooting တွေမှာဟိုတောက်တဲ့ထိကျတဲ့အခါမျိုးလို့လူရင်းနဲ့စကားမပြောချင်တဲ့အခါမျိုးဆိုရင်အဲအဲ့လိုနှစ်ခုတက်လိုက်ပြီးတချင်းနှောင်းထောင်းတယ်စိတ်ခံစားရတဲ့ချက်တွေများတဲ့အခါမျိုးဆိုရင် Apple လေးနှောင်းထောင်းပြီးတော့တချင်းနှောင်းထောင်းပြစ်ပါတယ်ဒါလေးကလည်းကျွန်မအတွက်ရှိမှဖြစ်ပါပဲနောက်တစ်ခုက handset လေးပါ handset လေးကဟိုပြင်သွားလို့တစ်ခုစားလို့ဟိုစိတ်ထဲမတန့်တော့ဘူးဆိုရင်အဲ့လိုမျိုးလေးအဲ့လိုလေးဖွင့်ပြီးတော့အဲ့လိုလေးဆေးပြစ်ပါတယ်အဲ့တိုင်းမွေးသွားရင်အဲ့တိုင်း handset လေးလည်းမရှိမဖြစ်စောင်းထားပြစ်ပါတယ်ဒါလေးကမီနီဆိုဝင်ထားပါနောက်တစ်ခုကဘာဖြစ်မလဲဆိုရင်ခွင်းပတ်လေးပဲဖြစ်ပါတယ်ခွင်းပတ်လေးကညီမ white skin နဲ့မှာပါတယ်ဆိုတော့လေအားလေးကိုအဲ့လိုလေးညင်းတိတ်နေမှာပေါ့နော်အဲ့လိုတိတ်လိုက်ရင်စီကန်နာလေးကင်းသွားပါတယ်အဲ့ကြောင့်ခွင်းပတ်ကလည်း main လေးအတွက်မရှိမဖြစ်ဆောင်းထားတဲ့အရာလေးပဲဖြစ်ပါတယ်အခုကတော့ power bank နဲ့အတင်းကျုံနေဖြစ်ပါတယ်။ဒီမှာဖုန်းရမ်းသုံးနေလို့ဆိုရလေ။ပါဝါဘန့်ကတော့အမြင်နဲ့ဆောင်းထားတင်တယ်။ဒါဆိုရှူတင်နေမှာတွားရင်ပလပ်ပေါက်တွေမရှိတဲ့ခါမျိုးဆိုပါဝါဘန့်လေးကရမ်းကိုအဆင်ပြေပါတယ်ရှင်။ဟုတ်။နောက်တစ်ခုကဘာဖြစ်မလဲဆိုရင်ဆန်းခွင်လေးပါ။ဆန်းခွင်လေးကနေအောင်ကြီးနေအောင်ကြီးနဲ့ဒါရိုက်မရှိတရအောင်လို့ကောက်ွယ်ပေးရတဲ့အရာလေးပေါ့နော်။အဲဒါလေးလည်းသုံးပြတယ်စိတ်ကမှုလည်းမရှိဘူးဆိုတော့လေအဲ့ဒီလည်းအမြဲသုံးပြပါတယ်စမ်းခွင်ကတော့မတ်တက်မရှိဖြစ်အစီတစ်ခုပဲဖြစ်ပါတယ်ဆောင်းရသည်ဆိုတော့လေနှခမ်းအရန်6တည်းမှာပါတယ်ညီမနှခမ်း6ရဲ့အလူအဖက်လေးကိုခွာတယ်အဲ့လေးအကျင့်ပေါ့နော်အဲ့အကျင့်လေးမရှိအောင်လို့နှခမ်းဒီအစီဘူးလေးဆောင်းထားဖြစ်ပါတယ်ဆောင်းရသည်ဆိုရင်ဒါအရန်ကိုအသုံးလို့တဲ့အစီတစ်ခုလည်းဖြစ်ပါတယ်အခုကဟော့တ िश ူပါဟော့တ िश ူကတော့ဗီနီယမ်ဆိုသုံးဝင်ပါတယ်ဟုတ်အလေးကဝက်တ िश ူလေးပါအခုကအောင်ဖီးပါဒီမှာအဲ့အားထားအမြဲစပီနီယာအမြဲရှုပ်တယ်ရှုပ်တဲ့ခါမျိုးခေါင်းမိလေးနဲ့အမြဲဖီးရတယ်စပီရှုပ်တယ်လည်းမပါတဲ့ထက်ကြောင့်လေခေါင်းဖီးကအမြဲဆောင်ထားဖြစ်တယ်အမ်စပီရှုပ်တော့ဘီအကျဲပဲသုံးဖြစ်ပါတယ်ဒီစိတ်ကသုံးလို့အဆင်မပြေဘူးလို့ပါအဲနောက်တစ်ခုကအစင်းလေးပါအစင်းလေးကညီမအရန်တစ်သက်ပြော့ရဲမှာအရန်ပါတယ်အဲတစ်ခုနဲ့တိုက်ပြီးတော့အများကြီးကျိုးတယ်ကျိုးတဲ့ခါမျိုးဆိုလှုပ်လေးအများကြီးတိုက်လိုက်တယ်အဲ့တဲ့အချိန်မှာအဆင်ပြေသွားတယ်ပေါ့နော်အဲဒီအစင်းလေးကလည်းမတ်တက်မရှိမဖြစ်ပါပဲနောက်တစ်ခုကကလစ်လေးပါကလစ်လေးကဒီလိုပါတိုက်လို့လေအစားစားတဲ့ခါမျိုးဆိုစပင်းတွေကအစက်တက်ဝင်လာတဲ့ခါမျိုးဆိုကလစ်လေးလို့ညှက်လိုက်တယ်ညှက်လိုက်ရင်အဲအဆင်ပြေသွားစားလို့အဆင်ပြေသွားရောအဲ့ဒါကလစ်လေးလည်းမရှိမဖြစ်ပါပဲ
다리야로 니마비 나루신 마시메 피 이상리자 시리 베피 바레 게 프리테 지레 마오 니마루 디시 두에 루신 유료 아마 코멘 리다 베우 노 아쿨로 쳔 베비 찌슈 비레 프리테 디아오 찐시 요 니마 제수 미야이 데마 신 알로 쳔 바레 다